မင်္ဂလာပါစကီမှာကြိုဆိုပါရစေကျွန်တော်ဒီနေ့မိတ်ဆက်ပေးခြင်းနဲ့ပစ္စည်းလေးကတွဲဘွားနေပြီး80 volt တက်ဆင်သုံးလို့ရတယ်38ပွင့်ရှေ့မီးလေးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်ဒီရှေ့မီးလေးကတော့မီးဝါလေးမှာဖြစ်ပါတယ်တွဲဘွားနဲ့80 volt တက်ဆင်သုံးလို့ရအကြောင်းကျွန်တော်ကားတွေရမယ်စိုက်ကယ်တွေရမယ် e-bike တွေတက်ဆင်သုံးလို့ရပါတယ်ဒီကိုယ်တွေတစ်ခုလုံးကလည်းတက်ထုကိုယ်တွေပါ quality လေးအရင်ကောင်းပါတယ်ဒီပစ္စည်းလေးစမ်းနာလေးကိုလည်းတစ်ချက်လောက်စောင့်ကြည့်ပေးပါအောင်နော်လေးလည်း line subscribe လုပ်ပြီးသွားကြပါဦးเนาะ